မန်းလေးမြို့တွင်တနက်ပစ်ခတ်ခဲ့မှုကြောင့်လူသေဆုံးခဲ့ရတဲ့ဖြစ်စဉ်ဟာဘဏ်ကနေထွက်လာတဲ့ဇနီးမောင်နှံထံကနေငွေလို့ယူဖို့ကြိုးစားရင်းတနက်ပစ်ခတ်တိုက်ဆုံမှုဖြစ်တယ်လို့မန်းလေးခရိုင်ရဲတပ်ဖွဲ့မှကပြောပါရယ်။ဩဂတ်လ23ရက်နံနက်7:00နာရီကျော်ကချမ်းမြသာစီမြို့နယ်ထွန်တုံးရက်ကွက်မှာအမျိုးသား2ဦးကလင်မယား2ဦးအားတနက်ဖြန်ပစ်ခတ်ခဲ့မှုကြောင့်အမျိုးသမီး2ဦးတိုက်ဆုံမှုဖြစ်ပွားခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တာပါ။အဲဒီဖြစ်စဉ်နဲ့ပတ်သက်ပြီးမန်းလေးခရိုင်ရဲတပ်ဖွဲ့မှဒူရဲမှူးကြီးမျိုးအောင်ကအခုလိုပြောပါရယ်။ถ้าจังละกูละตะลงหาก็ตัวไอ้มาปั้นถอดแล้วก็ฉันบาเมแค่นูตัวลุได้ตะโกบ่กำมอซะเออ55ลั่นบ่ล่ะ55ตู้บ่ล่ะมันหนอล่ะไม่ดีกำมอซะสิแช่แม่ตาสีมื้อเน55ลั่นนิ้นสีลั่นเนี่ยยัวเลยลั่นมาจีจาถนน้องแยกกว่ามาไซเคิลซี้ล่ะเลเมีย2อู้กูอัจฉาไซเคิลซี้มาไซเคิลจิ้นวนได้แค่จังไซเคิลเล้จาตัวพี่นาวตะแหน่เนี่ยปิ๊กขัดไปฉีลินถั่วปี้ล่ะแก่จังအဲ့နောက်အနီးနားရှိဆိုင်ဆိုင်ထဲမှာထွက်လာတဲ့ cycle ကိုလူယူခဲ့ရမရရှိခဲ့ပဲ55လမ်းပေါ်ရှိ cycle နဲ့ car တွေကိုတနက်ပြတားဆီးခဲ့ကြောင်းခွေဘလူး car စီးကိုတားမြစ်ရမှာရုံးရင်းဆန်ခတ်ဖြစ်ပွားခဲ့ပြီးတနက်ပစ်ခဲ့တော့လဲကြီထွက်ခဲ့ခြင်းမရှိပဲအနီးဝန်းကျင်မှာဝိုင်းဝန်းဖမ်းဆီးခဲ့ခြင်းကြောင့်တနက်ပစ်ခတ်သူကို55လမ်းနဲ့မနော်ဟာရီလမ်းပေါ်မှာဖမ်းဆီးရမိခဲ့ခြင်းဖြစ်တယ်လို့အဆိုပါရက်ကွက်မှမျက်မြင်တွေ့ရှိသူတွေကပြောပါရယ်တနက်ပစ်ခံခဲ့ရတဲ့ဇနီးမောင်နှံဖြစ်တဲ့လီလီစွမ်းခေါ်ကိုဇော်လင်းနဲ့ဟောလောက်ဖိန်တို့ဟာချမ်းမြသာစီမြို့နယ်ခတ်တာလန်းနဲ့ဂန္ဓမာလန်းကြား55လန်းနဲ့56လန်းကြားမှာခေါင်ရည်ဆိုင်ဖွင့်ထားပြီးတာမိုးညက်ကိုခိုင်ဇာတိဖြစ်တယ်လို့သိရပါဗျ။လက်လောစစ်စစ်ချက်တွေအရဖမ်းဆီးရမိထားတဲ့ကျူးလွန်သူတအုပ်မှာမန်းလေးမြို့ပသိမ်ကြီးမြို့နယ်အုံချော့ကြီးရွာမှာပယံလောက်ကင်သူတအုပ်ဖြစ်ပြီးရှန်တနုလူမျိုးဖြစ်ကြောင်းထွန်နှုံးရက်ွက်အုပ်ချုပ်ရေးမှူးဦးကန်လှိုင်ကပြောပါဗျ။တနက်ဖြန်ပြစ်ခတ်ခံရသူ2ဦးအနက်အမျိုးသမီးမှာဆေးရုံမှာတည်ဆုံးခဲ့ပြီးအမျိုးသားမှာကုသမှုခံယူနေရဆဲဖြစ်ပါဗျ။တရခံကိုအောင်ပင်လေရဲစခန်းမှာစစ်ဆေးမှုတွေပြုလုပ်နေပြီးအခြားနေရာတစ်ခုသို့ပြောင်းရွှေ့ထားရလို့သိရပါဗျ။မန်းလေးမြို့မှာ2018ခုနှစ်ကဖြစ်ပွားခဲ့တဲ့ပြည်ကြီးတကုံမြို့နယ်ကျင်းစစ်သားလမ်းပေါ်စိုက်ကယ်ဖြင့်သွားနေသူတဦးကိုတနက်ထိမှတိုက်ဆုံမှုကတော့လက်ရှိအချိန်ထိအမှုမှန်ပေါ်ပေါက်ခြင်းမရှိသေးဘူးလို့သိရပါဗျ။